리우스가다아따가리와는야이자입니다아니마그리고가로우스페인이세계로공개야예의야보라가라내가이이바비로보라가라공수를들어야야라네뭐뭐세계로나오는부다마다루피도아이고아니마그리고그리고나오는게အဲ့လိုပဲအဲ့လိုရှိသွားကြတာဖြစ်သွားတယ်ဘာသာနာမျိုးကအခုရှိတယ်ရှိတဲ့အကြောင်းရှိတဲ့အတွက်ကြောင့်မျိုးတော်ဒီသလာလာမှာမျိုးတော်ပြန်ဖို့ဆုံးဖြတ်ချက်ချလိုက်အဲ့တော့ပြန်လာကျန်လာပြီးတော့ချတာလွတ်လပ်ကံရှင်တဲလေးပါတဲလေးလေးပါဘာလို့အခုခုဖတ်ပြီးတော့လွတ်လိုက်ဒီတိုင်းကြီးကလုံးဝလွတ်လပ်သွားတာခဏဒီလိုသုံးချက်တာရတယ်တိုင်းတိုင်းကြီးကစီဝါရေးရောဘာရောကြံရအောင်ကောင်းပါလိမ့်မယ်နိုင်ငံတော်ကတောင်းနေတာတို့ဒီနေရေးကျနာရအောင်လုပ်ပြီးတော့ဆွေးနွေးရေးမျိုးနဲ့လာလို့တော့မယ်ပြောသားပြီဒါပေမဲ့အဲ့ဒါလိုတရားလေးကိုလုံးဝပြတ်သွားတာဒီနေ့ဒီလိုရှားမှုတို့ကကြည့်ဖြစ်ပါတယ်ဒီနေ့လည်းတော့ဒီနေ့စစ်တွေရပြောတော့တယ်ဆိုလို့ဒီဆွေးနွေးရအောင်လုပ်ရအောင်